မင်္ဂလာပါ ကျွန်မတို့ဒီနေ့လေ့လာမယ့်ဘာသာရပ်က Grade 10ရဲ့ Biology Grade 10 Biology ကိုဘယ်အခန်းကနေစပြီးလေ့လာမလို့ဆိုရင် Chapter 1ကနေနေပြီးတော့ကျွန်မတို့စပြီးတော့လေ့လာရအောင် Chapter 1မှာဘာတွေကိုအဓိကလေ့လာရမလို့ဆိုတော့ Biology လို့ခေါ်တဲ့ဇီဝဗေဒဘာသာရပ်ကိုကျွန်မတို့တွေကလေ့လာရမယ်ဇီဝဗေဒဘာသာရပ်လို့ပြောလိုက်တာနဲ့ဇီဝဗေဒဘာသာရပ်ကဘာရောဆိုတာကိုကျွန်မတို့တွေလေ့လာကြည့်အောင်ပါstudy of biology study ဆိုတာလေ့လာတယ်လေ့လာတယ် of biology ဆိုတာဇီဝဗေဒဘာသာအဲ့တော့ဇီဝဗေဒဘာသာရပ်ကိုလေ့လာကြမယ်အဲ့တော့ဇီဝဗေဒဘာသာရပ်ဆိုတာဘာရောဆိုတာကိုဆက်ပြီးတော့လေ့လာကြည့်အောင်ဇီဝဆိုတာကသက်ရှိကိုပြောတာပါဇီဝကသက်ရှိ biology အခါကျတော့biology ဇီဝဗေဒဘာသာရပ်သက်ရှိတွေအကြောင်းကိုလေ့လာမယ်အဲ့တော့ سما တို့တွေကသက်ရှိတွေကိုမြင်ဘူးလားသက်ရှိတွေကိုမြင်ဘူးရင်တော့ سما တို့ကလည်းသက်ရှိမဟုတ်လားသားတို့သမီးတို့ကလည်းသက်ရှိမဟုတ်လားနေဘေးမှာရှိနေတဲ့ခွေးတွေအကြောင်းတွေငါးတွေကလည်းသက်ရှိမဟုတ်လားဟုတ်တယ်အဲ့ဒါတွေအကုန်လုံးကသက်ရှိဟုတ်ပြီနော်သက်ရှိဦးတော့ سما တို့တွေဘာဖြစ်နေတော့အကုန်လုံးမြင်ဘူးတဲ့ဘာလို့တော့ سما တို့ကဒီသက်ရှိလို့ခေါ်တဲ့ဝင်းကျင်ကပ္ပာကြီးထဲမှာစုပြီးတော့နေထိုင်တာဖြစ်တဲ့အတွက်ရမယ်နော်โอเคအဲ့ဆိုရင်နောက်တစ်ခုဆေးအောင်အဲ့တော့ سما တို့တွေမှာ سما တို့ရဲ့ဘေးပတ်ဝင်းကျင်မှာမြင်ဖူးတဲ့သက်ရှိတွေကိုပြောကြည့်အောင်မြင်ဖူးတဲ့သက်ရှိမြင်ဖူးတဲ့သက်ရှိတွေဆိုဘယ်လူတွေရှိနေလဲဒိုးလူတွေမရှိဘူးလားရှိရဲ့နော်လူတွေရှိမယ်ပြီးလို့ရှိရင်ဘဒူတွေရှိနိုင်နော် dot ခွေးတွေလည်းရှိမယ်ကြောင်တွေလည်းရှိမယ်နွားတွေလည်းရှိမယ်မြင်းတွေလည်းရှိမယ်ဟုတ်တယ်နော်မြင်းတွေလည်းရှိကြတယ် fish ငါးတွေလည်းရှိကြတယ် bus လင်းတို့တွေဟုတ်တယ်နော် bat ငှက်တွေလင်းတို့တွေအဲ့ဒါတွေအကုန်လုံးမရှိဘူးလားဒါတွေကစမတို့တွေမြင်ဘူးတဲ့သက်ရှိတွေကိုစမတို့တွေပြောလိုက်ကြတာအဲ့ဆိုရင်စမတို့တွေဆက်ကြည့်အောင်အဲ့တော့ခဏနေမြင်ဘူးတဲ့သက်ရှိတွေထဲမှာဒီမှာလူတွေခွေးတွေကြောင်းတွေနွားတွေငှက်တွေအဲ့ဒါတွေအကုန်လုံးစမတို့ပြန်ပြီးတော့ခွဲထုတ်ကြည့်ကြည့်အောင်ရေထဲမှာနေတဲ့တတ္တဝါရေထဲမှာနေတဲ့တတ္တဝါတွေကဘာတွေရှိနိုင်ရေထဲမှာဆိုရင်ဝေလငါးတွေရှိနိုင်တယ်လင်းပိုင်တွေရှိနိုင်တယ်ပြီးရင်ဘာတွေရှိနိုင်တော့ပဇွန်တို့ကနန်တို့ပြီးရင်လေတို့ရေမွေတို့ဟာလာဘာဘာတွေလည်းရှိနိုင်တယ်မိကြောင်လည်းမရှိဘူးလားရှိတယ်ငမန်လည်းမရှိဘူးလားရှိတာပေါ့အဲ့ဒါတွေအကုန်လုံးကဘယ်မှာနေတာတော့ရေထဲမှာနေတဲ့တတ္တဝါတွေအဲ့ဆိုရင်နောက်ထပ်ဆက်ပြီးလေ့လာရအောင်ကုန်းပေါ်မှာနေတဲ့တတ္တဝါအဲ့တော့ကုန်းပေါ်မှာနေတဲ့တတ္တဝါဆိုရင်ဘာတွေရှိမှာလူရှိမှာပေါ့ခွေးတွေရှိမယ်ပြီးရင်ကြောင်တွေရှိမယ်ပြီးရင်မြောက်တွေရှိမယ်ဝင်းပလွေတွေရှိမယ်ပြီးရောဘာဘဒူတွေရှိနိုင်ကုံဘောမှာနေတဲ့တတ်တော့မြောက်ဝင်းတွေလည်းမရှိနိုင်ဘူးလားရှိနိုင်တယ်မြောက်ဝင်းကြားတို့ချင်သေးတို့အဲ့ဒါတွေအကုန်လုံးပြန်มาနေတာတော့ကုံဘောမှာနေတဲ့တတ်တော့တွေပဲဖြစ်တယ်အဲ့ဆိုဆက်ပြီးလေ့လာရအောင်ထပ်ပြီးခွဲလိုက်ရအောင်လေထဲမှာနေတဲ့တတ္တဝါအဲ့တော့ سما တို့ခဏနေရပြောလိုက်တယ်မြင်ဖူးတဲ့တတ္တဝါတွေလို့ပြောလိုက်တာဖြစ်တဲ့အတွက်မြင်ဖူးတဲ့တတ္တဝါတွေထဲကနေ سما တို့ပြန်ပြီးတော့ခွဲကြည့်ကြည့်ရလေထဲမှာနေတဲ့တတ္တဝါတွေထဲမှာဆိုရင်ဘာတွေရှိနိုင်တော့ငှက်တွေရှိတာပေါ့ပြီးလို့ရှိရင် insect အသေးလေးတွေကောင်အသေးလေးတွေ insect တွေရှိနိုင်တယ်ပြီးရင်ဘာဖြစ်နိုင်တော့လင်းတို့တွေရှိနိုင်တယ်ပြီးဘာတွေရှိနိုင်လေထဲမှာဆိုရင် bacteria တွေလည်းမရှိဘူးလားဘက်တီးရီးယားတွေလည်းရှိတာပေါ့ဘက်တီးရီးယားနဲ့အတူတူအခုလိုလိုဆိုင်မှာဆိုရင်နာမည်ကြီးနေတယ်ဘာလို့ကိုဗစ်ဆိုရင်ဘာမျိုးစားတော့ virus ပေါ့ virus virus အမျိုးအစားတွေလည်းလေထဲမှာပြန့်နေနိုင်တယ်အဲ့တော့ဒီဘက်တီးရီးယား virus ကလေထဲမှာလည်းရှိနေတယ်လို့ဘဒုပေါ်မှာလည်းမိတော့တက်ရှိလို့ခေါ်တယ်တက်ရှိတက်မဲ့ရဲ့အရာဝတ္ထုတွေအပေါ်မှာလည်းလာပြီးတော့မိတွေ့နေထိုင်ကြတယ်အဲ့ဆိုရင်ဒါကစမတို့တွေဘဒုသွားပြီးလည်လိုက်တာတက်ရှိတွေကိုလေ့လာလိုက်တာအဲ့တော့တက်ရှိတွေထဲမှာရေထဲမှာနေတဲ့တတ္တဝါရှိတယ်ကုံပေါ်မှာနေတဲ့တတ္တဝါရှိတယ်လေထဲမှာနေတဲ့တတ္တဝါရှိတယ်ရပြီနော်ရမယ်နော်အဲ့တော့တက်ရှိလို့ပြောလိုက်တာ ਨੇ ဘဒုယူတော့တက်ရှိဆိုတာဇီဝဗေဒဘိုင်အိုလော်ဂျီ
ဆိုရင်ဆက်ကြည့်ရအောင်စမတော့ biology biology လို့ပြောနေတာ biology ဆိုတော့ဘာရောဆိုတော့စမတို့သိချပြီးတော့သိချလေးစဉ်းစားကြည့်အောင် bio ဆိုတာတဲ့ greek စကားလုံးကနေဆင်သက်လာတယ်တဲ့သူ့ကို bio ကိုအဓိပ္ပာယ်ခေါ်လိုက်တယ်ဆိုတော့သက်ရှိတွေလို့ပြောတာပါတဲ့ bio ဆိုတော့ bio ဆိုတာသက်ရှိကိုပြောတာ bio ဆိုတာသက်ရှိလို့အဓိပ္ပာယ်ရတယ်ပေါ့ဟုတ်ပြီအဲ့တော့ bio ပြောပြီးသွားတာဖြစ်တဲ့အတွက်ဘာလို့ကျန်တော့ logic ကျန်တာပေါ့ logic ဆိုတာဗေဒကိုညွှန်တာပါတဲ့ဗေဒဆိုတာဘာလို့ဆိုတော့အသက်ပညာတွေလေ့လာတာတွေစီပူးတာတွေကိုပြောတယ်အဲ့တော့ဒီမှာရှိနေတဲ့ biology နှစ်ခုတွဲလိုက်လို့ရှိရင်ဘာဖြစ်သွားမှာ biology နှစ်ခုတွဲလိုက်လို့ရှိရင်သက်ရှိတွေရဲ့အကြောင်းကိုလေ့လာတဲ့ဘာသာရဲ့လေ့လာတဲ့ဘာသာရဲ့ဘာသာရဲ့ကိုဘာလို့ခေါ်လိုက်တာတော့ biology လို့ခေါ်တယ်သက်ရှိတဲ့အကြောင်းကိုလေ့လာတဲ့ဘာသာရပ်ကို biology သက်ရှိတဲ့အကြောင်းကိုလေ့လာတဲ့ဘာသာရပ်ကို biology အဲ့တော့ဟုတ်ပြီသက်ရှိလို့ပြောတယ်အဲ့တော့သက်ရှိလို့ပြောလိုက်တာနဲ့သက်ရှိပေါ့သက်ရှိကိုဘယ်လိုမျိုးထင်တော့သက်ရှိဆိုတာအသိငယ်ဆုံးတော့ဆယ်လေးတွေအဲ့ဒီအသိငယ်ဆုံးတော့ဆယ်လေးတွေကနေနေပြီးတော့ခန္ဓာကိုယ်မှာရှိနေတဲ့အင်္ဂါစိတ်ပိုင်းတွေဖြစ်သွားမယ် cell ဆဲကနေ tissue tissue ကနေနေပြီးတော့ organ စတဲ့ဖြင့်အကြီးပိုင်းတွေအထိဖြစ်လာအဲ့တော့တက်ရှိလို့ပြောလိုက်တာနဲ့တက်ရှိမှာတက်ရှိကတိတာတယ်ထင်ရှားတယ်ဥပမာဆမားဆိုရင်အခုဘာလုပ်လို့ရစကားပြောနေတယ်ဟဲ့နော်စကားပြောနေပြီးတော့ဘာလုပ်လို့ရစာရေးနေတယ်စာရေးနေတာဖြစ်တဲ့အတွက်ဆမားရဲ့လက်ကဘာဖြစ်နေတော့လှုပ်ရှားနေတာပေါ့ဟုတ်တယ်မလားဆမားရဲ့လက်ကလှုပ်ရှားနေတယ်လှုပ်ရှားနေတဲ့စကားပြောနေတဲ့စကားပြောနေနေမှမှအခုဒီမှာရှိနေတဲ့ screen ကိုဆမားဘာလုပ်နေလို့ကြည့်လို့ရတယ်ကြည့်တာဖြစ်တဲ့အတွက်ဆမားကဘာဖြစ်နေတော့မြင်နေတာပေါ့မြင်နေတဲ့ဆမားပြောနေတဲ့ဟာကိုလည်းဆမားဘာဖြစ်နေတော့ပြန်ပြီးတော့ကြားရတာပေါ့ဟုတ်ဒါဟိုဒီမှာရှိနေတဲ့တင်ယူတွေနဲ့အတူတူဆမားက face to face တာတင်နေတယ်ဆိုရင်ကလေးတို့ကိုလည်းဆမားဘာဖြစ်နေမှာမြင်ရမယ်ကြားရမှာပေါ့အဲ့တော့တက်ရှိတယ်ဆိုရင်မြင်တယ်ပြောတယ်လှုပ်ရှားနိုင်တယ်လှုပ်လေလှုပ်ရှားနိုင်တယ်စကားလည်းပြောနိုင်တယ်ပြီးလို့ရှိရင်ဘာဖြစ်နေလို့ဒီအတော်တွင်းမှာပဲဆမရဲ့ဆယ်တွေကဆက်လက်ပြီးတော့ကြည်ထွားနေတယ်ဆမရဲ့ဆယ်တွေကတည်ွားတာတွေဖြစ်တယ်အော်ဒီကနေနေပြီးတော့အခါမှာဆမကအနှံ့အသက်တွေကိုလည်းဆမကရှူသွင်းလို့ရတယ်လုံဆောင်မှုတွေကိုလည်းဆမမခံစားနိုင်ဘူးလားခံစားနိုင်တယ်အဲ့ဒါဘဒုမှပဲလုံနိုင်တော့လုံဆောင်မှုတွေကိုခံစားနိုင်တာကတက်ရှိတွေမှာပဲခံစားနိုင်တာတတ်မဲ့တတ်မဲ့လို့ပြောလိုက်တာနဲ့ခဏနေမှာရှိနေတဲ့ရဲ့စကားပြောတဲ့တွေလှုပ်လို့ရလားမရတော့စာလဲရေးလို့မရတော့လက်တရလဲမလှုပ်ရှားနိုင်တော့ဘောဘက်နေလဲမကန်နိုင်တော့ဆက်ခရင်နေကိုလဲမကန်နိုင်တော့မြင်တာတွေမရှိတော့ကြားတာတွေမရှိတော့ဘူးဆံမကိုလိုက်ပြီးရိုက်လိုက်လို့ရှင်လဲဆံမပြန်ပြီးတော့မကာကွယ်နိုင်လှုပ်ဆောင်မှုတွေမလုံးနိုင်တော့အဲ့ဒါကတတ်မဲ့အဲ့တော့တတ်ရှိနဲ့တတ်မဲ့နဲ့ကွဲတယ်မလားကွဲပြီနော်အဲ့တော့တတ်ရှိဆိုတာကခဏနေပြောတာတွေလှုပ်ရှားတာတွေမြင်တာတွေကြားတာတွေမျိုးပွားနိုင်တာတွေစသဖြင့်အဲ့ဒါတွေအကုန်လုံးကတတ်ရှိကလုံးနိုင်အဲ့တော့ဆမာတို့နည်းနည်းလေးဆက်ပြီးအဲ့တော့တက်ရှိကိုဘယ်လိုမျိုးအဓိပ္ပာယ်ဖွင့်လိုက်တုံးဆိုတော့ခဏနေရဒီလိုမျိုးပေါ့တက်ရှိဆိုတာမြင်နေကြားတယ်လှုပ်ရှားနိုင်တယ်အဲဆမာတို့ရဲ့တက်ရှိလို့ခေါ်တဲ့ living organism နဲ့တတ်မဲ့လို့ခေါ်တဲ့ non living thing dead organism လုံးဝကွဲပြားခြားနားတယ်ရမလားအဲ့တော့ဆက်ပြီးတက်ရှိအမျိုးမျိုးကိုတဲ့တက်ရှိအမျိုးမျိုးကိုဘယ်မှာမြင်တုံးလဲအဲ့တော့တက်ရှိအမျိုးမျိုးကပါရီတော့စမားတို့ရဲ့ဘေးပတ်ဝန်းကျင်အကုန်လုံးမှာမြင်ရတာပေါ့ဟုတ်တယ်မလားစမားတို့ရဲ့ဘေးပတ်ဝန်းကျင်အကုန်လုံးမှာမြင်ရတယ်ဘယ်သူမှလည်းမြင်ရတော့ကုန်းပေါ်မှာလည်းမြင်ရတယ်ရေထဲမှာလည်းမြင်ရတယ်လေထဲမှာလည်းမြင်ရပါတယ်တက်ရှိကြီးကရမနော်အဲ့တော့တက်ရှိလို့ပြောလိုက်ပြီတက်ရှိလို့ပြောလိုက်တယ်စမားတို့အခုလေ့လာနေတဲ့ biology ဆိုတာဘာလို့အကြောင်းလေ့လာအောင်တက်ရှိတွေအကြောင်းလေ့လာတယ်တက်ရှိတွေကိုအဓိပ္ပာယ်ဖွင့်လိုက်တယ်စကားပြောလို့ရတယ်လှုပ်ရှားလို့ရတယ်မျိုးပွားလို့ရတယ်လှုံ့ဆော်မှုတွေကိုခံနိုင်တယ်ခန္ဓာကိုယ်ကနေဇီဝရုပ်ဖြစ်ပျက်မှုတွေအကုန်လုံနိုင်တာကတက်ရှိအဲ့တော့တက်ရှိကိုစကားလုံးနေဘယ်လိုမျိုးသုံးမလို့ပေါ့တက်ရှိတွေကိုဘယ်လိုခေါ်မလို့ပေါ့အဲ့တော့ဗမာလိုမျိုးဆိုရင်တော့တက်ရှိလို့ခေါ်တာပေါ့အဲ့ဒါဆိုရင်အင်္ဂလိပ်လိုမျိုးအခါဘယ်လိုခေါ်တော့ဆိုတော့ living things လို့ခေါ်တယ်အင်္ဂလိပ်လိုမျိုးရဲ့အတုံးနှုံးကဘယ်လိုခေါ်တော့ living things အင်္ဂလိပ်လိုမျိုးအတုံးနှုံးက living things အဲ့တော့ living thing ကိုအင်္ဂလိပ်လိုမျိုးခေါ်တာဖြစ်တဲ့အတွက်နောက်တစ်မျိုးခေါ်လိုက်တယ် biology ကဘယ်လိုခေါ်တော့ဆိုတော့ organism အတူတူပဲ living thing နဲ့ organism တွေကဘာကြီးတော့သက်ရှိဒီနှစ်ခုရဲ့အဓိပ္ပာယ်ကဘာကြီးတော့အတူတူပဲ
တူတူပဲเนาะ living thing ဆိုတာလဲ the she organism ဆိုတာလဲ the she အဲ့တော့ဗမာလိုမျိုးပေါ့တို့တို့ဗမာစာဗမာစကားလိုမျိုးဆိုရင်တော့ဘာလို့ခေါ်တော့ဗမာလိုမျိုးမှာက the she အင်္ဂလိပ်လိုမျိုးမှာက living thing bio လိုမျိုးခေါ်လိုက်တာက organism ရမလားအဲ့ဆိုကျွန်တော်တို့စမတို့ပြန်ပြောကြည့်အောင်တက်ရှိတွေဘယ်မှာလဲမြင်ဘူးတော့ဆိုရင်ကုံဘုတ်မှာလည်းမြင်ဘူးတယ်ရေထဲမှာလည်းမြင်ဘူးတယ်လေထဲမှာလည်းမြင်ဘူးတယ်စမတို့လေ့လာတဲ့ဘာသာရပ်က biology bio ဆိုတာဘာတူလေ့လာမှာတော့တက်ရှိတွေအကြောင်းကိုလေ့လာမယ် logic ဆိုတာဘာအကြောင်းကိုလေ့လာတာတော့ logic ဆိုတာအသက်ပညာကိုလေ့လာတဲ့ဟာအဲ့တော့ biology နှစ်ခုတွဲလိုက်တာဖြစ်တဲ့အတွက်သူ့ရဲ့အတိတ်ဘယ်ကတက်ရှိတွေကိုလေ့လာတဲ့ဘာသာရပ်တက်ရှိကိုဘလို့ဗမာလိုမျိုးကတော့တက်ရှိလိုပဲခေါ်တယ်အင်္ဂလိပ်လိုမျိုးခေါ်လိုက်တာက living thing ဘိုင်အိုလိုဘလို့ခေါ်လိုက်တာတော့ organism အဲ့တော့ living thing နဲ့ organism နဲ့ကမတူဘူးလားတူတယ်အဲ့ဒါဆိုရင်ဒါကတက်ရှိလိုခေါ်တာဖြစ်တဲ့အတွက်တတ်မဲ့ဆိုရင်ရောတတ်မဲ့ဆိုရင်ဘလို့မျိုးခေါ်မလို့ဒီမှာရှိတဲ့ living thing ဆိုရင်ဘာဖြစ်သွားမလို့ non living thing ပေါ့ living living thingsthings then non living thing bio လိုမျိုး organism ဆိုရင်တတ်မဲ့ဘယ်လိုခေါ်လိုက်မလို့ in organism o r g a n i s m s in organism ရမလားတတ်မဲ့ဆိုရင်အင်္ဂလိပ်လိုမျိုးက non living thing bio လိုမျိုးက in organism တတ်ရှိကိုအင်္ဂလိပ်လိုမျိုးက living thing တတ်မဲ့က bio လိုမျိုးက organism ရမလားရမယ်နော်အဲ့ဒါကဆမတို့က biology ဆိုတဲ့ဟာကိုဆမကအနှစ်ချုပ်ပြီးတော့ရှင်းပြလိုက်တာအရင်ဆုံးရှင်းပြလိုက်တာဟုတ်ပြီအဲ့ဆိုရင်ဆမတို့စာလေးကိုလေ့လာကြည့်အောင် The study of biology ဇီဝဗေဒဘာသာရပ်ကိုလေ့လာမယ်ဇီဝဗေဒဘာသာရပ်ကိုလေ့လာတဲ့အချိန်မှာတဲ့ biology ဇီဝဗေဒဘာသာရပ်ဆိုတာ is the study လေ့လာတဲ့ of living thing ဆိုတာဘာကြီးတော့တက်ရှိခဏနေရဆမတို့လေ့လာတယ် living thing ဆိုတာတက်ရှိတက်ရှိတွေအကြောင်းလေ့လာတဲ့ဘာသာရပ်ကို biology လို့ခေါ်တယ်နောက်တစ်ကြောင်ဆက်ပြီး large ဆိုတာအများကြီး variety အမျိုးအစားတွေ of living thing တက်ရှိအမျိုးအစားအများကြီးက exist တည်ရှိတယ်တက်ရှိအမျိုးအစားအများကြီးကတည်ရှိတယ် on the land ဆိုတာဘာကြီးတော့ကုန်းပေါ်မှာကုန်းပေါ်မှာလည်းနေထိုင်တယ်in water ရေထဲမှာလည်းနေထိုင်တယ် in ဆိုတော့ရေအထက်ထဲမှာလည်းနေထိုင်တယ် and ပြီးတော့ in the air လေထဲမှာလည်းနေထိုင်တယ်တရှိအမျိုးအစားအများကြီးရှိတယ်ပထမတစ်ခုကပုံပုံမှာနေတယ်ရေထဲမှာလည်းနေတယ်လေထဲမှာလည်းနေထိုင်တယ်ပြန်ပြောမယ် biology is the study of living thing biology ဆိုတာတရှိတွေအကြောင်းကိုလေ့လာတဲ့ဘာသာရပ်A large variety of living thing တရှိအမျိုးအစားအများကြီး exist တည်ရှိတယ် on the land ကုန်းပေါ်မှာ in the water ရေထဲမှာ and in the air လေထဲမှာနေထိုင်တယ်ဆက်ရအောင် living thing တရှိဆိုတော့နောက်တစ်မျိုးဘယ်လိုခေါ်လိုက်တော့ organism အတူတူပဲเนาะ living thing ကအင်္ဂလိပ်လို organism က bio လို include ပါဝင်တယ် plants အပင်တွေ animals သတ္တဝါတွေတတဝါတွေထဲမှာ including ပါဝင်တယ် humans လူတွေပါမပါဘူးလားပါတာပေါ့အဲ့တော့ဒီ animal ထဲမှာဘုဒ္ဓတွေရောထည့်လိုက်တာတော့ humans တွေကိုပါထည့်လိုက်တယ် and other organism အခြားသောသတ်ရှိအခြားသောသတ်ရှိထဲမှာဆိုဘာတွေထဲမှာ insect တို့ bacteria တို့ algae တို့အစသဖြင့်ဒါတွေကအခြားသော other organism ထဲမှာထည့်လိုက်တယ်အဲ့ဆိုပြန်ပြောပြီ living thing organism သတ်ရှိတွေမှာ include ပါဝင်တယ်နံပါတ်1က plants အပင်တွေနံပါတ်2က animal including human လူအပါဝင်သတ္တဝါတွေ and other organism နံပါတ်3ကဘာလဲတော့အခြားသောသတ်ရှိတွေပါရှိတယ်ခဏတစ်ကြောင်ဆက်ရအောင် thus ဒါကြောင့်မလို့ biology ဇီဝဗေဒဘာသာရပ်က Nilan with the study လေ့လာတဲ့of all organism တက်ရှိအလုံးတော့ဒီမှာပြန်လိုက်တယ်တက်ရှိအလုံးကိုလေ့လာတဲ့နီလန်ပဲဖြစ်ပါတယ် biology ဆိုတာတက်ရှိတွေကိုလေ့လာတဲ့နီလန်ပဲ the life ဘဝတွေ or have ever lived on the earth ကမ္ဘာမြေပေါ်မှာနေထိုင်နေတဲ့
လက်ရှိရှင်သန်နေတဲ့အရင်တုန်းကနေထိုင်ခဲ့တဲ့သက်ရှိတွေကိုလေ့လာတဲ့ဘာသာရပ်က biology ပဲဖြစ်ပါတယ်။ရမလား?အဲ့တော့ဆက်မဒါလေးတစ်ခေါက်အနည်းပြန်ချုပ်ပေးမယ်။ The study of biology ဇီဝဗေဒဘာသာရပ်ကိုလေ့လာတယ်။ Biology is the study of living thing. Biology ဆိုတာသက်ရှိတွေကိုလေ့လာတဲ့ဘာသာရပ်။ A large variety of living things သက်ရှိတွေမှာအမျိုးအစားအများကြီးexists on the land ကောမမနေတဲ့တက်ရှိတွေအများကြီးရှိတယ် in the water ရေထဲမှာနေတဲ့တက်ရှိတွေအများကြီးရှိတယ် and in the air လေထဲမှာနေတဲ့တက်ရှိတွေလည်းအများကြီး living thing organism တက်ရှိတွေမှာ include ပါဝင်တဲ့ plants အပင်တွေပါတယ် animal including humans လူပါဝင်သတ္တဝါတွေပါတယ် and other organism အခြားသောတက်ရှိတွေပါရှိတယ် thus ဒါကြောင့်မလို့Biology deal with the study of all organisms. သက်ရှိတွေကိုလေ့လာဖို့အတွက်နည်းလမ်းပဲဖြစ်တယ်။ The life နေနိုင်နေတော့ or have ever lived on the earth. ကမ္ဘာမြေပေါ်မှာနေထိုင်ခဲ့တဲ့သက်ရှိတွေနေထိုင်နေတဲ့သက်ရှိတွေအရင်တုန်းကနေထိုင်နေတဲ့သက်ရှိတွေအားလုံးကိုလေ့လာဖို့အတွက် biology ကနည်းလမ်းတစ်ခုပဲဖြစ်ပါတယ်။အဓိပ္ပာယ်ရမယ်တနေ့နော်။အတန်ထွက်တစ်ခါတော့ဖတ်ကြည့်အောင်။ The study of biology.Biology is the study of living things. A large variety of living things exists on the land, in the water, and in the air. Living thing organisms include plants, animals including humans and other organisms. Thus, biology deals with the study of all organisms that life or have ever lived on the earth.အဲ့တော့ပမာလိုလေးတစ်ခေါက်လောက်ပြန်ပြောပေးမယ်။ဇီဝဗေဒဘာသာရပ်ကိုလေ့လာတဲ့ဘာသာရပ်ဆိုရင် The Study of Biology ။ဇီဝဗေဒဘာသာရပ်ကသက်ရှိတွေကိုလေ့လာတယ်။ Biology is the study of living things ။သက်ရှိတွေမှာအမျိုးအစားအများကြီး A large variety of living thing ကုန်းပေါ်မှာနေထိုင်တဲ့ exists on the land ရေထဲမှာနေထိုင်တဲ့ in the water ပြီးတော့လေထဲမှာ and in the air သက်ရှိတွေLiving thing organism အပင်ပါပါတယ် include plants လူပါဝင်သတ္တဝါတွေ animal including humans ပြီးတော့အခြားသောသတ္တဝါတွေ other organism ဒါကြောင့်မလို့ thus ဇီဝဗေဒဘာသာရပ်ကသက်ရှိတွေကိုလေ့လာဖို့အတွက်အကောင်းဆုံးတော့နည်းလမ်းပဲဖြစ်ပါတယ် biology deals with the study of all organisms လက်ရှိနေထိုင်နေတဲ့ဟိုအရင်တုန်းကနေထိုင်ခဲ့တဲ့သက်ရှိတွေကိုလေ့လာတယ်The life or have ever lived on the earth. ရမယ်တင်နေနော်။ Okay, အဲ့ဆိုရင်နောက်ထပ်နည်းနည်းလေးလေ့လာကြည့်အောင်။အဲ့တော့မိခွန်းလေးကိုတွားကြည့်ကြည့်အောင်။မိခွန်းလေးကိုတွားကြည့်ကြည့်အောင်။ Living thing သက်ရှိ။သက်ရှိမှာပါတဲ့အရာတွေကိုပြောပြပါ။အဲ့တော့သက်ရှိမှာပါတဲ့အရာတွေကဘာတွေပါတော့။ဘာတွေပါတော့သက်ရှိမှာပါတဲ့အရာတွေ။အရာတွေဆိုရင် including plants, animals,including human other organism အဲ့ဒါတွေမပါဘူးလားပါတော့ဗောနော်တက်ရှိမှာပါတဲ့အရာတွေနောက်တစ်ခုဒါကြောင့် biology ကဘာနဲ့ပတ်သက်တာတော့ဦးနဲ့ biology ကဘာတွေနဲ့ပတ်သက်ဟမ် biology ကဘာတွေနဲ့ပတ်သက်တာအဲ့တော့တက်ရှိတွေကိုလေ့လာတဲ့ဘာသာရပ်ဖြစ်တယ်အဲ့တော့အခုခေတ်မှာဆိုရင်တော့တက်ရှိတွေကိုလေ့လာတဲ့ဘာသာရပ်ဟုတ်အရင်ခေတ်ကဆိုရင်တော့ဘာဖြစ်မလို့အရင်ခေတ်ကရှင်ကြံခဲ့တဲ့သူတွေရဲ့ကြောက်ပြေရုပ်ကြွင်တွေကိုလေ့လာမှာပေါ့ဟုတ်မလားအခုလက်ရှိရှိနေတဲ့တက်ရှိတွေကိုလေ့လာမယ်ဟိုအရင်ခေတ်ကဆိုရင်တော့ဘာဖြစ်မလို့ကြောက်ပြေရုပ်ကြွင်တွေကိုလေ့လာမှာပေါ့ကြောက်ပြေရုပ်ကြွင်တွေကိုလေ့လာတာရမလားတက်ရှိကဘာတွေနဲ့ပတ်သက်တဲ့ဟာတွေတော့ဆိုတော့အခုလက်ရှိဖြစ်နေတဲ့ရှင်နေတဲ့တက်ရှိတွေအကြောင်းကိုလေ့လာမယ်ပေပါရဲ့ရက်နဲ့လည်းပတ်သက်တည်တော့ဆိုတော့ကြောက်ဖြစ်ရုပ်ကျွင်းနေဟိုအရင်ခေတ်ကကြောက်ဖြစ်ရုပ်ကျွင်းနေအကြောင်းကိုလေးလေ့လာတဲ့ပါတဲ့ရက်ကအခု biology နဲ့ဆက်ဆက်တယ်။ရမလား?အဲ့တော့ what is biology လဲ biology ဆိုတာဘာကြီးတော့အဲ့တော့ biology ဆိုတာ biology is the study of living thing မော biology is the study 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 of living thing living living things thin, living thing biology ဆိုတာဘာရောဆိုရင် biology ဆိုတာသက်ရှိတွေအကြောင်းကိုလေ့လာတဲ့ဘာသာရပ် what are including the organism သက်ရှိတွေမှာဘယ်သူတွေပါတော့ ਨੇ including the organism သက်ရှိတွေမှာဘယ်သူတွေပါတော့ ਨੇ ဘယ်သူတွေပါတော့
အဲ့ဆိုရင်ဒီစာလစာပိုင်းကိုပြောခောက်လိုက်တယ်ဆိုရင် the organism includes are the plants အပင်တွေပါမယ် animal animals animal ဘာတို့တွေပါသေးတော့ including including humans လူတွေမပါဘူးလားပါတယ် and other ပြီးရဲ့နောက် organism orga NISMS organism အခြားသောသက်ရှိတွေလည်းပါတာပေါ့အဲ့တော့ what are include the organism သက်ရှိတွေမှာဘယ်သူတွေပါတော့ဒီရဲ့မေးခွန်းကိုကောက်ပြီးဖြေလို့လည်းရတယ်ဒါမှမဟုတ်ရင်စာပိုက်တိုင်ကအတိုင်းလည်းဖြေလို့ရတယ် living thing organism include plants animals including human and other organism ဒါလေးပဲဖြေဦးမယ်ဒါတွေအကုန်လုံးဘယ်နံပါတ်တန်နေတုံးဆိုတော့နံပါတ်တန်နေပါကျန်တဲ့တို့ကြောင့်လေးတော့ကြည့်အောင်What day Nilan with the study လေ့လာတဲ့ of biology ဇီဝဗေဒဘာသာရပ်ဆိုတာတဲ့ဘာတွေကိုလေ့လာတဲ့ဘာသာရပ်တုံးဘုဒ္ဓတွေကိုလေ့လာမှာတော့ the study of biology day ဘုဒ္ဓလေ့လာမှာတော့ all organism တက်ရှိအားလုံးကိုလေ့လာမှာ organisms organism ဘလို့တက်ရှိတယ်တော့ဆိုတော့အခုလောလောဆယ်ရှင်နေတဲ့ life အရင်တုန်းကနေထိုင်ခဲ့တဲ့သက်ရှိတယ်ဟုတ်လားအဲ့ဒါတွေကိုလေ့လာတဲ့ဘာသာရပ်ပဲဖြစ်ပါတယ်သူတို့တွေကိုလေ့လာမှာပေါ့ဟုတ်တယ်မလားအဆိုရမလားဒီရဲ့မိခွန်လေးတွေတပုတ်တပုတ်ကဒါနှစ်မှတ်တန်လေးတွေပါအဲ့တော့ great dan ကခါကြတော့မေဆမ်မူဝဲကဖြေတာမဖြေတာတဲ့ကိုကနေနေတော့ဘာလုပ်ထားဖို့လူတွေကတော့စာလုံးပေါက်တပ်ပုံတွေစက်ထားဖို့လူတွေလေ့လာထားဖို့လူတွေပုံလေးတွေဆွဲကျင်ထားဖို့လူတွေဒါလောက်ဆိုရင်အဆင်ပြေမယ်ထင်တယ်နော် The study of biology ရဲ့တခန်းလေးရမလား Study of biology တပုတ်ကဒီအထိလေးပါအဲ့တော့နားမလည်တာရှိရင်စာမကိုပြန်ပြီးတော့မေးလို့ရပါတယ်နောက်သင်ခန်းစာမှာပြန်ပြီးတော့တွေ့ဆုံကြပါမယ် Goodbye class